မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်တွေရဲ့အတွေ့အကြုံကခင်ဝေပြီးကိုယ်စိတ်နှစ်ပါးလုံးကြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထိုင်ရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့အကြမ်းဖက်စစ်ကောင်စီကလူခွင့်ရေးချိုးဖောက်ပြီးတော့ခြေရွာတွေမှာမိရှို့တပ်ဖြတ်မှုတွေပြုလုပ်နေတဲ့ဆိုတဲ့အကြောင်းတပ်တည်အချက်လက်တွေနဲ့လူအခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းပါ။အကြမ်းဖက်စစ်ကောင်စီကမေလ10ရက်နေ့ကနေ12ရက်နေ့အတွင်း3ရက်သတိုက်လူခွင့်ရေးချိုးဖောက်ပြီးတော့ကျေးရွာတွေမှာမိရှုတပ်ဖြတ်မှုတွေပြုလုပ်နေတဲ့အကြောင်းတပ်တွေအချက်လက်တွေနဲ့အတူအမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်တာပါ။ထုတ်ပြန်ချက်ထဲမှာရေဦးမြို့နယ်မုံတိုင်းမေကျေးရွာကပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပြင်းထန်စွာခံခဲ့ရတဲ့အပြင်ရွာသား28ဦးကိုလည်းနှိပ်စက်ညှဉ်းပန်းပြီးတော့အစုလိုက်ပြုံလိုက်မိရှုတပ်ဖြတ်ခဲ့ပါတယ်။မိရှုတပ်ဖြတ်မှုဖြစ်စဉ်မှာဒဇယ်နဲ့ရေဦးကြားကရွှေတက်ကျေးရွာမှာအခြေချထားတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကမေလ10ရက်မှာစစ်ကြောင်းထိုးလာပြီးတော့စီစုံရွာ၊အင်ပင်ရွာ၊မုံတိုင်းပင်ရွာကနေအိမ်တွေကိုမိရှုဖျက်ဆီးတာ၊ပြည်သူပိုင်နဲ့ရွှေငွေနဲ့အဖိုးထံပရိဘောဂါတွေကိုယူဆောင်ပြီးတော့ရွာသားတွေကိုတပ်ဖြတ်မှုတွေပြုလုပ်ခဲ့တာပါ။ဒေသခံတွေစီကအချက်လက်တွေကိုကိုးကားပြီးတော့အသက်20နဲ့60ကြားရွာသား30ဦးခန့်ထိပျောက်ဆုံးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပျောက်ဆုံးတဲ့ရွာသားတွေကမုံတိုင်းပင်ရွာကဖြစ်ပြီးတော့နောက်ဆက်တွဲရရှိတဲ့အချက်လက်တွေရပျောက်ဆုံးနေတဲ့ဒေသခံတွေရဲ့အလောင်းလို့ယူဆတဲ့အလောင်းပြတွေကိုတွေ့ရှိထားရပြီးဦးခေါင်းကွန်နဲ့ခြေလက်ရိုးတွေကိုခွဲခြားရေတွက်မှုအရအလောင်း28လောင်းအထိတွေ့ရှိထားတယ်လို့ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေရွာထဲကိုရောက်ရှိလာတဲ့အချိန်မှာရွာသားတွေကဖုံးကြီးချောင်းဝင်းအတွင်ဝင်ရောက်ပုန်းခိုခဲ့ကြပေမဲ့အကြမ်းဖက်စစ်တပ်ကတွေ့ရှိပြီးတဲ့နောက်မှာတာသနိကအဆောင်အတွင်မှာပဲလက်ပြန်ကျူတုတ်တာမျက်နှာပဝါးရီစီပြီးတော့လူသားတိုင်းအတွင်နဲ့ဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပြီးနေအိမ်တွေကိုလမ်းပြခိုင်းကရွှေငွေနဲ့အဖိုးထံပစ္စည်းတွေကိုယူဆောင်ပြီးတော့ရက်ဆက်စွာတပ်ပစ်ခဲ့တာဖြစ်ပါတယ်။အမျိုးသမီးတွေကိုမိရှို့တက်ဖြတ်ခြင်းမရှိခဲ့ပေမဲ့လက်ပြန်ကြိုးတွေတုပ်ပြီးတော့၃ရက်တိတိအခန်းထဲမှာအလုံးပိတ်ပြီးအစာရေစာငတ်တည်အောင်လှုပ်ဆောင်ခဲ့တယ်လို့ဖော်ပြထားပါတယ်။မုံတိုင်းမင်းရွာကအင်ဂျီ410ခန်းရှိတဲ့ရွာဖြစ်ပြီးတော့အိမ်လုံး30မိရှို့ဖြတ်စည်းခံခဲ့ရကပြည်သူပိုင်အခြားအဆောက်အုံ44လုံးအပြင်အင်ပင်ရွာအဟောင်းမှရှိတဲ့အင်ဂျီ12လုံးကိုလည်းမိရှို့ဖြတ်စည်းမှုတွေလှုပ်ဆောင်ခဲ့တယ်လို့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့အကြမ်းဖက်စစ်တပ်နဲ့ရင်းတို့ကိုထောက်ခံနေတဲ့ပြူစောထီးတွေရဲ့ညှပြလာတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုအထောက်ထားခိုင်မာစွာရရှိထားတယ်လို့လည်းဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ Federal ကျန်းမာရေးပညာရှင်များကောင်စီကအစည်းအဝေးပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းပါ။ Federal ကျန်းမာရေးပညာရှင်များကောင်စီ Federal Health Professional Council ရဲ့အစည်းအဝေးကိုမေလ22ရက်မနက်9နာရီအချိန်မှာ Zoom Meeting နဲ့ပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုဒေါက်တာခင်မောင်လင်း၊ဒေါက်တာ Slime ပါခြင်း၊ဒေါက်တာမြင့်ချိုး၊သူနာပြုတက္ကသိုလ်များကိုယ်စားလှယ်တက်ဦးနဲ့ FHPC ရုံးအဖွဲ့ဝင်တွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာစစ်ကောင်စီလက်အောက်ခံမြန်မာမက်ဒီကယ်ကောင်ဆယ် MMC ကိုဖျက်သိမ်းရေးရည်ရွယ်အစီအမံများ၊စံချိန်စံညွှန်းပြေဝသော Federal စာမလက်မှတ်များစီစစ်ထုတ်ပေးရေး၊တိုင်းသာဒေသတွေမှာကျန်းမာရေးပညာရှင်တွေမွေးထုတ်ရေး၊နတ်စိတ်သင်တန်းတွေကိုလည်းအရေးသွေးစီစစ်မြင့်တင်ရေးတို့ကိုဆွေးနွေးကြကြတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။ခုတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီကနေ NLD မပါဝင်တော့ဘူးဆိုတဲ့သတင်းကတော်လှန်ရေးကိုပုံပြအောင်လုပ်တာလို့ CRPH ဥက္ကဋ္ဌဦးအောင်ကြည်ညိုပြောကြားလိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ကနေအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD မပါဝင်တော့ဘူးဆိုတဲ့သတင်းကတော်လှန်ရေးကိုပုံပြအောင်လုပ်နေတာဖြစ်တယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ဥက္ကဋ္ဌလည်းဖြစ် NLD ပါတီရဲ့ဗဟုအလုံးမှုဆောင်ဗဟုအလုံးကော်မတီဝင်ဖြစ်သူဦးအောင်ကြည်ညိုကပြန်လည်ရှင်းလင်းပြောကြားလိုက်ပါတယ်ဒီအကြောင်းကိုတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ဥက္ကဋ္ဌဦးအောင်ကြည်ညွန့်ကခေတ်သစ်သတင်းဌာနနဲ့အင်တာဗျူးမှာပြောကြားထားတာပါအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုမှုမပါဝင်ပဲမိဘဆက်ဆံရေးအဖြစ်သားယက်တီတော်မယ်ဆိုပြီးတော့သတင်းဌာနတစ်ခုကဖော်ပြခဲ့တာပါNUCC မှာကျွန်တော်တို့ကအပြည့်အဝပါဝင်နေပါတယ်။ NUCC မှာကျွန်တော်တို့2020အနိုင်ရကိုယ်စားလှယ်များအစုအဖွဲ့မှာ14ယောက်ပေးထားတယ်။ NUCC Joint Committee မှာလည်း CRPH ကကိုယ်စားလှယ်တွေကိုပေးထားတယ်။ဘဲကိုယ်စားလှယ်တွေကတင့်တော်ရဲဆိုတာမျိုးနဲ့တိုင်းနယ်ပြည်နယ်တွေလည်းအဆုံပါအောင်ပေးရတာလို့ဦးအောင်ကြည်ညွန့်ကပြောပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်က2020ရွေးကောက်ပွဲမှာမရလက်အပြတ်အသတ်နဲ့အနိုင်ရခဲ့ပေမဲ့လည်းမင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်စစ်ကောင်ဆောင်တွေကပြည်သူ့ဆန္ဒကိုမျက်ကွယ်ပြုပြီးတော့နိုင်ငံတော်အာဏာကိုလွှတ်ယူခဲ့ကြတာပါ။
ဆလတ်တင်ဆက်ပေးမယ့်သတင်းကတော့မုံမြို့နယ်အတွင်းဆောင်ရွက်လူတဲ့ဘဲကိစ္စကိုမဆိုကရင်မျိုးသားစီယုံ KNU ရဲ့ခွင့်ပြုချက်ယူရမယ်ဆိုတဲ့သတင်းမှာကရင်မျိုးသားစီယုံမုံမြို့နယ်ရဲ့စီမံအုပ်ချုပ်မှုနယ်မြေအတွင်းမှာဆောင်ရွက်လူတဲ့ဘဲကိစ္စကိုမဆို KNU ရဲ့သက်ဆိုင်ရာမြို့နယ်ခွင့်ပြုချက်ကိုရယူပြီးမှတတ်မှတ်ထားတဲ့စီမံစည်းကမ်းတွေနဲ့အညီလိုက်နာဆောင်ရွက်ရမယ်လို့မေလ21ရက်ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်ဒါအပြင်မုံမြို့နယ်ရဲ့စီမံအုပ်ချုပ်မှုနယ်မြေအတွင်းပညာရေး၊ကျန်းမာရေး၊လူမှုရေးဆိုင်ရာကိစ္စတွေနဲ့စီးပွားရေး၊ဒေသဖွံ့ဖြိုးရေးဆိုင်ရာလုပ်ငန်းများအားဆောင်ရွက်လုပ်ကိုင်လိုပါကကရင်မျိုးသားစီရောမုံမြို့နယ်စီကိုတရားဝင်တင်ပြတောင်းခံပြီးတော့ခွင့်ပြုချက်ရမှသာလျှင်ဆောင်ရွက်ရမယ်လို့ဆိုထားပါတယ်မုံမြို့နယ်ရဲ့စီမံအုပ်ချုပ်မှုနယ်မြေအတွင်းဒေသခံပြည်သူလူထုတွေကမိမိတို့ပိုင်ဆိုင်မှုမှန်သမျှကိုတရားဝင်အသိအမှတ်ပြုနိုင်ရန်အတွက် KNU ကရင်မျိုးသားစီရောမုံမြို့နယ်ရုံးနေမှာတရားဝင်စီရင်သွင်းမှတ်ပုံတင်ရမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်။ဒေသခံပြည်သူတွေအနေနဲ့ KNU ကရင်မျိုးသားစီရောမုံမြို့နယ်ရဲ့စီမံအုပ်ချုပ်မှုနယ်မြေအတွင်းကမြေယာတစ်တော်ရေလုံငန်းနဲ့သဘောတည်ရန်ဇာတာတွေကိုဆောင်ရွက်လုပ်ကိုင်လိုပါက KNU ကရင်မျိုးသားစီရောမုံမြို့နယ်အပါအဝင်သက်ဆိုင်ရာဌာနတွေရဲ့တတ်မှတ်ထားတဲ့လုံထုံးလုံနီးနဲ့အညီဝင်ရောက်လုပ်ကိုင်ဆောင်ရွက်ရမှာဖြစ်တယ်လို့ဖော်ပြထားပါတယ်အဓိကသတိပေးထားတာကတော့မုံမြို့နယ်စီမံအုပ်ချုပ်မှုနယ်မြေအတွင်းမူရစ်စေဝါနဲ့လောင်ကစားများလုံးဝမပြုတ်လို့ဖို့အတွက်လည်းဖော်ပြထားပါတယ်ခုဆက်လက်တင်ဆက်ပေးမှာကတော့ Click to Donate ကနေ Match လာအတွင်းချက်သိန်း 9,300 နီးပါးရရှိခဲ့ပြီးရရှိလာတဲ့ငွေတွေကိုအဖွဲ့ပေါင်း34ဖွဲ့ကိုပေးပို့ထားနိုင်နေဆိုတဲ့သတင်းမှာ Click to Donate ကနေပြီးတော့ Match လာအတွင်းချက်သိန်း 9,300 ရရှိထားပြီးတော့ရရှိလာတဲ့အလှူငွေတွေထဲကချက်သိန်း 4,800 ကျော်ကိုအဖွဲ့ပေါင်း34ဖွဲ့စီကိုပေးပို့ထားနိုင်ခဲ့ပြီးတော့ကျန်ရှိတဲ့ငွေတွေကအကောင့်ပိတ်ခံရတာတွေကြောင့်မရသေးတာဖြစ်ပြီးတော့ရရှိလာရင်ဆက်လက်ပေးပို့လှူဒန်းသွားမယ်လို့ Click to Donate ကသတင်းထုတ်ပြန်ထားပါတယ်။ရရှိလာတဲ့ငွေတွေကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကတဆင့်ပေးတာ POEM People of Evolving မြန်မာကနေတဆင့်ပေးတာအပြင် C2T အနေနဲ့လည်းတိုက်ရိုက်ပေးပို့တဲ့အဖွဲ့ရင်းရှိပြီးတော့စုစုပေါင်း Match လာအတွက်34ဘွဲ့အထိကိုပို့ဆောင်ပေးထားနိုင်ခဲ့ပြီဖြစ်ပါတယ်။ထူးခြားတာကတော့ဒီလမှာ UG တီးတန့်3100ကျော်ပေးပို့ခဲ့တာဖြစ်ပါတယ်။ရန်ကုန်နန်းထိုင်အောင်စစ်စင်ရေးအတွက်3500၊မန္တလေး UG တပ်ပေါင်းစု3500၊နာမည်မထုတ်သေးတဲ့ UG စရာဒီအပါအဝင်ချင်းပြည်နယ်3600၊ကရင်နီစုံ3400၊ကျန်းနာကိုစကိုင်းနဲ့မကွေးတို့ကိုပေးပို့ခဲ့တာဖြစ်ပါတယ်လို့ Click to Donate ကဖော်ပြထားပါတယ်။လာမယ့်ရက်ပိုင်းအတွင်းမှာလည်း April လအတွက်ထောက်ပံ့သွားမှာဖြစ်တယ်လို့ဆိုထားပါတယ်။Click to Donate ဟာစဉ်စမပြတ်ထောက်ပို့နိုင်ဖို့အတွက် Click ကြသူတွေရဲ့အင်အားတွေလိုပါတယ်။တစ်လထက်တစ်လနည်းလာတာကြောင့် Click ပေးကြသူတွေရဲ့အင်အားအများကြီးလိုအပ်ပါတယ်။လုံခြုံစိတ်ချစွာထောက်ပို့တက်သားဖြစ်နိုင်ဖို့ Click to Donate မှာနေ့စဉ်မပြတ်မကွက်လေးပါဝင် Click ပေးကြဖို့တောင်းဆိုပါတယ်ဆိုပြီးတော့လဲ Click to Donate ကဖော်ပြထားပါတယ်။ Click to Donate ကတော့ထောက်ပံ့ပေးပို့ခဲ့တဲ့အဖွဲ့တွေကပြန်လည်ပေးပို့တဲ့မှတ်တမ်းတွေကိုဖော်ပြထားသလိုမှတ်တမ်းပြန်လည်မပေးပို့နိုင်တဲ့အဖွဲ့တွေစီကိုပေးပို့ထားတဲ့စာရင်းတိတိကျကျကိုလည်းဖော်ပြထားတာကိုတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချေဖုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာပါ။စကိုင်းတိုင်းရွှေဘုံမြို့နယ်ရဲ့ချေးရွာတရွာကပြည်သူတွေကအကြမ်းဖက်စစ်ကောင်စီထံကိုစီးဆင်းနေတဲ့သွေးစွန်းဝင်စီးဆင်းမှုရပ်တန့်ရေးဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ပြည်သူတွေကသွေးစွန်းဝင်စီးဆင်းမှုအခုရက်ဆိုတဲ့စာသားကိုကင်ဆောင်ပြီးဆန္ဒပြခဲ့ကြတယ်လို့အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံတဲ့စာသားတွေကင်ဆောင်ထားတာကိုတွေ့ရပါတယ်။ကချင်ပြည်နယ်ဖားကတ်မြို့ကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြသဘိန်းနဲ့ KIAPDF NUG ထောက်ခံပွဲကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေက KIAPDF တိုက်ပွဲတိုင်းမှာနိုင်ပါစေ။ရေဦးတော်လိုင်းရဲ့အရေးတော်ပုံအောင်ကိုအောင်ရမယ်။စရဲကျွေးကြော်တဲ့နေ့ဟစ်ကျွေးပြီးတော့ချီတက်ဆန္ဒပြသဘိန်းမှောက်ခဲ့ကြတာဖြစ်ပါတယ်။ဆလင်းကြီးမြို့နယ်မြောက်ချမ်းနဲ့ရင်းမပင်အရှိချမ်းတို့ပူးပေါင်းထားတဲ့ရွာပေါင်းစုံသဘိန်းစစ်ကြောင်းကလည်းဒီကနေ့မှာအကြမ်းဖက်စစ်တပ်ကြာရှုံးရေး439ရက်မြောက်အဖြစ်နဲ့ဆန္ဒပြချီတက်တပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေက Please Sanction MOGE ဆိုတဲ့စာသားကိုကင်ဆယ်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးတန်းလေးနဲ့ချီတက်လှည့်လည်ခဲ့တာပါ။ဒါအပြင်ရန်ကုန်မြို့ကရဲဘော်တအုပ်နဲ့ချင်းတွင်းမြစ်အနောက်ဘက်ကန်ကကော်မတီဝင်တွေကလည်းပူးပေါင်းဝင်းရံပြီးတော့လူမှုကိုနိုင်ငံရေးတပိတ်တွေဟောပြောခဲ့ပါတယ်။အမေရိကန်အနေနဲ့အလုံးမဖြစ်တဲ့အာဆီယံဘုံသဘောတူညီချက်၅ရပ်ကိုဆွတ်လွတ်တင်နေပြီလို့ဂျပန်ရောက်မြန်မာတွေကအမေရိကန်သမ္မတဘိုင်ဒန်ကိုဒီကနေ့မှဆန္ဒပြတောင်းဆိုမှုတွေပြုလုပ်ခဲ့ပါတယ်။အမေရိကန်သမ္မတဘိုင်ဒန်ရဲ့အာရှခီးစဉ်အတွင်းဂျပန်နိုင်ငံကိုရောက်ရှိနေတာဖြစ်ပြီးတော့ဂျပန်ရောက်မြန်မာတွေကမြန်မာအရေးနဲ့ပတ်သက်ပြီးတော့ဆန္ဒပြတောင်းဆိုမှုတွေပြုလုပ်ခဲ့တာပါ။
ဆန္ဒပြတောင်းဆိုသူတွေကဘိုင်ဒန်ရဲ့ဂျပန်နိုင်ငံခီးစဉ်အတွင်းမှာပဲမြမရေးအတွက်အဆုံးဖြတ်တွေလှုံ့ဆော်ပေးဖို့တောင်းဆိုခဲ့ပါတယ်။ဒါ့အပြင်အကြံဖတ်စစ်ကောင်စီက MOGE ကနေဝင်ဝေရရှိနေမှုကပြည်သူတွေကိုတပ်ဖို့အားပေးရရောက်တဲ့သွေးဆုံးဝေးတွေဖြစ်နေတယ်လို့ပိတ်ဆို့အရေးယူမှုတွေလုပ်ပေးဖို့လည်းတောင်းဆိုခဲ့ကြပါတယ်။ဒါကတော့မေလ23ရက်နေ့သတင်းနေ့နဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။